မဲ့ထားတယ်ဆိုတော့နိုင်ငံရေးအချင်းကြတွေဒီမှာအချင်းကြမိသားစုတွေပါကျမတို့ကနေပြီးတော့ခုညီနိုင်ဖို့အချင်းတွေခံခဲ့ရတဲ့မိသားစုတွေအများကြီးပဲအဲ့ဒီမိသားစုတွေကကျမတို့ပြန်ပြီးတော့တင်ပေးကြရှိတယ်တင်ပေးပါအခုကြာကြာပေးကြရှိစီစီကဘိုးဦးတွေအောက်တွေသိမဖတ်ကြဘူး။ဘာဖြစ်လို့ကျွန်တော်မဖတ်ကြလဲ။နိုင်ငံရေးအမှုတွေနိုင်ရင်ကျွန်တော်ဖတ်တဲ့ဒီတဲ့တော့အခုတက်ရောက်လာတဲ့ပြည်သူတွေအများကြီးလို့ဒါပါတော့လို့ရှိရင်မြန်မာနိုင်ငံကစေတနာရှင်တွေအများကြီးလားဒုကြီးကြောက်တာဆိုလို့ရှိရင်အခုတည်းကသူထားသွားတာဒါမှသွားဖို့အစီအစဉ်မရှိသေးဘူးသမီးတွေကအောက်ခံကညဘက်ဒီတိန်တော်တော့ပါမှာအပူပါမှာတော်ရရပါတယ်။အိုင်ဆာကြီးမနေပါတော့ပေးတာတော့ဒီ3ရက်စာပေးပါတယ်။ရုပ်လမ်းကြီးအခုတစ်ခေါက်ရောက်ပါသေးတယ်ကျွန်တော်ကြီးကထောင်ပြွားတောင်းသွားတာ6လပဲရှိပါသေးတယ်6လမှတစ်ခေါက်ပဲရောက်ဟုတ်တယ်တစ်ခေါက်ရောက်ပါတယ်အဲ့တော့နှစ်လတစ်ခေါက်သွားမယ်ဆိုလို့ရှိရင်လည်းသူက3ရက်အတွက်ပဲပေးပြီးတယ်ဟုတ်ကဲ့ဦးတော်တော်မှာချင်းကြတယ်တို့တို့ရဲ့ဖြစ်ပါတယ်ဆက်မနေကြတယ်ကျွန်တော်ဦးတော်တခါတော့3လတစ်ချိန်သွားပါတယ်အဲ့ထောင်းတော့ပြေးရအောင်ဆိုတော့ပြေးတော့2000နဲ့ကျွန်တော်လည်းအကျဉ်းနဲ့ရောက်သွားတယ်ပြန်လာတော့မေးတယ်တော့အားတက်ဆယ်ရှိတာက9000ပြေးတယ်ဖြစ်ပေါ်နေတဲ့စင်ပါ25ရက်ရဲ့စာဒီကန်းခံတဲ့နေရာကျွန်တော်ခုချိန်ကျွန်တော်ကိုတွေ့ရတယ်။အိစိတ်မှာတရားရင်ဆိုင်ဆရာညောင်ပြောတော့လို့ပေါ့ဒီလိုမတရားတဲ့လောက်ထားဆိုလို့ရှိရင်မခံပါနဲ့တင်ကြပါဒီလိုတင်ပြမယ်မှမသိလို့ရှိရင်ကျွန်တော်ရဲ့ဦး